ပြောဖို့ကောင်းခဲ့တယ်တော်တော်လေးလေးပို့ပြီးပင်ပန်းခဲ့ပါတယ်ပင်ပန်းခဲ့ကြတော့ဒါကိုကိုတကယ်ကြိုက်တဲ့ဒီဇိုင်နာတွေနဲ့အဲ့လိုဒီလိုတက်ပြီးတော့စကားပြောခွင့်ရခဲ့ mood feeling ပေါ့နော်ပြီးတော့ဒါ L'Oreal Paris ကကိုရာဖြစ်တဲ့အတွက် L'Oreal Paris ရဲ့ဒီ La Definitely ဒီပွဲမှာဆိုလို့ရှင်လဲနေချိုကဘာတီကဘာကျော်တကယ် celebrities တွေအများကြီးနဲ့လည်းတွေ့ခွင့်ရခဲ့ပြီးတော့ after party ကတော့နေချိုလုံးဝမမေ့နိုင်ဘူးပေါ့နော် after party မှာလုံးဝအပြင်မှာတငယ်ချင်းတွေနဲ့စကားပြောနေရတော့ဒီကဘာကျော်ရင်းနဲ့စကားပြောခွင့်ရခဲ့ဓာတ်ပုံတွေလည်းခွင့်ရခဲ့ဒီနှစ်ကတော့နေချိုရန်တော်တော်လေးဟိုအားရရနှစ်တနည်းလို့ပြောဒီနှစ်ကတော့နေချိကိုဒါ in house team ကလည်းတေချာလေးပြင်ဆင်ပေးပါတယ်အဲဘာလို့လဲဆိုတော့ဟိုရောက်လို့ရှိရင်ဟို fashion week ဆိုတော့ဒါParis မှာရှိနေတဲ့ designer ရဲ့ Angie Onizu ကိုအဓိကဝတ်သွားတယ်။အာမြန်မာနိုင်ငံမှာကြာတော့နည်းနည်းဝယ်ရနည်းနည်းခတ်တယ်ဆိုတော့ဒီကြီး in house team မှာပဲနေချိုတေချာလေးပြင်ဆင်ပြီးတော့ဟိုမှာဝယ်ရမယ့်နေနဲ့ L'Oreal Paris နဲ့တူတူသွားမယ့်နေမှာနေချိုတေချာလေးတွဲပေးလိုက်ပါ။အာနေချိကတော့နေချိဝတ်တဲ့ Angie ပဲဟာဘာလို့ဈေးလို့နေချိကမပြောချင်ပါဘူး။ဒါပေမဲ့ကိုကလူတိုင်းဟိုဘယ်လိုပြောလူတွေစောင့်ကြည့်ခံရတဲ့ influencer တယောက်ဖြစ်တဲ့အတွက်ဟိုဘာလေးပဲဖြစ်ဖြစ်ပေါ့နော်။အာဒီလိုမျိုးဈေးနဲ့ပတ်သက်ပြီးတော့ပဲဝေဖန်တဲ့သူလည်း share ပေးတဲ့သူလည်း share ချေရလို့ပြောတဲ့သူလည်း share ကိုရလို့ပြောတဲ့သူလည်း share ပေါ့နော်။ဒီကြတိကကျတော့ဒါ air profession မှာနေကြီးကြိုက်တဲ့ပုံစံပဂျာမတ်စ်ကိုရအရင်ကြိုက်တယ်ပြီးတော့တကယ်လဲလင်ရအကြိုက်စီရအဲ့လိုမျိုးမှာဒါနေကြီး team ကနေပြီးတော့ဒါ fashion week သွားတာကိုကမိုက်နေရမယ်ကိုကမြန်မာနိုင်ငံကဆိုရင်လုံးဝထားကြနေရမယ်သူများ influencer ကြီးလို့ရှင်ဟာဒါပဲနိုင်ငံဆော်လဲဆိုတော့တကယ်လဲလို့ပြင်မှာဖြစ်တာလေဘာလို့ဆိုတော့နေကြီးဝှထားတာတကယ်ကိုခုမှခုမှထွက်တဲ့ဟာမျိုးဝှတယ်ဆိုတော့သူကဆာနေကြီးစာပြီး approach လာလုပ်တယ်ဒီပြည်နိုင်ငံကလည်းမလုပ်ကြလဲဆိုတော့တချို့ဆိုမြန်မာဆိုတော့မသိတဲ့ဒီ influencer industry မှာအများကြီးရှိသေးတယ်ပေါ့နော်။ဒါမျိုးတွေမှာကိုက attention လေးတခုရရဆိုရင်ဒီကြပြောရဲ။အကြီးကတော့ဟိုကိုနိုင်ငံမှာဒီလိုမျိုးကြီးဈေးကြီးတဲ့ဟာကြီးကိုတွားရဆိုရင်ခဲ့ရမျိုးကြောင့်နေကြီးစခဲ့ရမှာပေါ့။နေကြီးစခဲ့ရဟိုမှာကိုရဲ့ချပြရဲ့ content တွေက attention တခုရဖို့ကြောင့်နေကြီးချခဲ့ရမှာ။အပါရဲ့ရှင်မြန်မာနိုင်ငံမှာကြတော့အဲ့လိုကြီးဝင်လိုက်လို့ရှင်ရဘယ်သူမှအဲ့လို appreciate လုပ်မှာမဟုတ်ဘူးလေ။နေကြီးအခုရန်ကုန်နဲ့ဘန်ကောက်သွားတော့နေကြီးဘာမှဝင်လို့မရဘူးလေ။ဟိုကကြတော့တကယ်လဲသူလုံးတင်းတဲ့နေရာမှာလုံးတင်းလုံးထိုက်တယ်လို့ချင်တယ်။အော်ကိုဆိုင်အားဆိုင်ထုတ်နိုင်တဲ့နေကြီးမှာအခွင့်အရေးအများကြီးရှိရယ်မိဘပံ့ပိုးမှုလည်းရှိရယ်ကိုကိုရိုင်းကလည်းစူးစမ်းချင်တဲ့စိတ်ရှိတဲ့အချိန်မှာဒီလိုမျိုး fashion week ကိုကိုကတေချာလေးပြင်ဆင်ပြီးပဲသွားချင်တယ်အဲ့လိုမဟုတ်ဘဲနဲ့ဟိုနေကြီးလည်းဟိုအိမ်မှာရှိအဆင်ပြေရလေးပဲနေကြီးဝတ်သွားလို့ရတယ်ဒါပေမဲ့အဲ့လိုမဟုတ်ဘဲနေကြီးတေချာကိုပြင်ဆင်သွားတယ်ပြင်ဆင်သွားတဲ့အတွက်လည်းကိုရရဲ့ဒီပေါ့ attention နေကိုပြန်ပြီးဖိတ်ကြားရပွဲပြီးတော့ဟိုမှာကိုပြန်ရခဲ့ content တွေကတမှုဖြစ်နိုင်ပါအောင်အဲ့တော့လေ L'Oreal Paris ကိုကျေးဇူးများရှိတယ်နေချီဝတ်တဲ့အင်ဂျီတော်တော်များများ designer တွေက sponsor ပေးရပါ sponsor ပေးရဆိုတော့ဒီသူရဲ့ show ပွဲကိုတက်ဖို့အတွက်နေချီ fitting လာချရပါတော့အာနေချီ wear ကတော့ပစံ8တို့ဖနက်တို့ဒါကိုကြိုက်တဲ့ဟာလေးကို wear ပါတယ်တချို့အင်ဂျီက ready to wear ရအာနေချီဟိုပေါ့အရန်ဈေးကြီးဟိုက်ကြတယ်နေချီမဝယ်နိုင်ဘူးElisa လိုမျိုးမှာဆိုနေကြီး quality fitting တော့ချရဲဒါသူ show wear ကိုကြည့်ဖို့အတွက်ပေးရပါတော့အဲ LV ကကြတော့ဒါနေကြီးကွက်ကိုလည်းကြိုက်လို့ဝယ်ရပါကိုကြိုက်လို့ဝယ်ခဲ့ပစ္စည်းလည်းပါလို့ဒီဇိုင်နာရဲ့သူ့ကိုယ်မှာကြည့်ဖို့အတွက်မြန်မာနိုင်ငံတိုင်းပဲဒါသူ့ရဲ့အင်ဂျီဝတ်ဖို့အတွက်နေကြီးပေးရပွဲလည်းအများကြီးပါ